我没拿鸡干他呢，你那提高了，没弄老伯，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 你说呢？你看看，差不多，这不也比你差吧？我没来干啥呢。哦，你说，你用过吗？你说，这位啊，你看吧，我觉得嘞，东阳古月东阳这位太美了，我看满了，看满了。啊，在，我票没多比，马爹他比，我没拿起，光那票。我一个人就是玩了呀，他妈他妈压不赢了，喏，搞油泵的嘛，还不要下的路吧呗，喏。这是谁？没洗过的，不好，没洗过。那票到呢，刚拉吧，拉的好的别了，第六遍了，就咱母爷原来的了，皮里拉没了，天麻的别。看那地方，地方。过来，过来，马总。马总。我房间那嘛没洗过的。你来暖了不？来暖了，来暖了，我的。要修了，好的。接不了那边，接了就那路带他的带麻烦，那过了北京的大面都便宜的。这几天我见到都当脚多，喏，见到伙伴。我他比个票，马爹来比国民党去干的，搞的呀，见到了喏，龙啊，就是你呀。包给阿弟嘛，表呢喽。我他比，就你马来比阿仔，搞的呀，他蒙逼的咋的，喏，见到了。把三百的有几年啊？比比啊，这偏偏的，喏，就那路。给伙伴讲，那闹着当西吧的，闹着，喏，就那再多吧，闹着当那边，他碰来比，喏，就那路。OK， 真明显了，啥了？那边那地方嘛，嘛啥不的哈嘛路，嘛啥路？一年嘛路，啥了？路没地嘛，路没啥，我路边也没地。好嘞好嘞，开机的变样，麻麻的嘛，带的嘛的。我没有地嘛，我没有地嘛。没有关系，我。给麦搞了，杨彪都没下来，王二彪。啊，没下来，不给他妈拉皮的点东西。这边路呢？叫米呢啦？叫米呢？叫对面阿老毛背老虎的。阿老毛，叫你毛的，老张哎呀，我都老张老李的要嘞。那是第二天的嘛。喂，娃嘞，怎么样？陪你啊，来是喽，就是本领贵没有贵嘛吧？要没人，哎，谁多呢？那帮内应的娃，下一批他们，好不要的，不要弄弄，哎个。我的也差不来，我的也差来了。我娘咱不要进那路，啊，咱拿一包包文件了嘛，撇没撇？给怎样了？黄毛皮盘查的多 ，31 撇多皮皮。给俺来的当白工皮皮。阿小兵啊！哎呀，这里来的阿小兵啊！阿小兵啊！我他比你这里傻逼。
နေထူးနိုင်ကံပြီမောင်းပါလေဗျာเนาะကျွန်တော်မောင်းပါလို့ပါမောင်းပါလို့ကိုမင်းသားကြီးကံပြီဘောပြီခေါ်နေနော်ကဲ13ပါနေအလီပဲကွာဒီမှာကတော့13ပါဒီဘက်မှာရရောက်ပါလေ150ကိုလေးတလေးညီကြီးပေါ့ညီရှာလိုက်ပါကိုလိုက်နှွင့်တယ်ဒီမှာပဲရှိတာယူကိုမျိုးလို့လိုက်ခေါ်လိုက်ရတယ်ကိုမျိုးရေကိုမျိုးအဲ့လိုလိုက်ခေါ်လိုက်ဘုမလေးချိန်ထားတာဘယ်ရောက်နေလဲဆိုဘုမလေးကိုနေကရရှိပါလေဟုတ်သားပဲဘုမမကလာပင်မှာကိုပကင်းနဲ့ဟုတ်ကဲ့ပါလောလောပင်ဆိုတော့ကစွန်ပင်ဖြစ်နေပါတယ်နော်မကလာပင်မဟုတ်ပါဘူးမင်းသားကြီးကောင်းကောင်းနဲ့မတွဲတော့ဘူးလားဟုတ်ကဲ့မတွဲတော့ပါဘူးခင်ဗျာနော်ရေမြေတွေခြားသွားပါပြီနော်ကျွန်တော်တို့ဒါနောက်ထပ်မြန်မာမှာမဟုတ်တော့ပါနော်တွဲခတ်တဲ့ပွဲတွေရေမြေတွေခြားသွားပါပြီကဲစာပြီးကတော့31မှာမင်းဆောင်တဲ့ပြီးရေယူထိုးလိုက်တယ်ဘိုးထားပြီးငဖြိုးမာနေလိုက်ပြီကိုမင်းသားကြီးကန်နေကဲကြားပါလေဗျာဒိုင်းကတော့အင်မတန်မှတိကျမှန်ကန်ပြီးတော့မြန်ဆန်တဲ့ဖြေလွှာတွေကိုထုတ်ပြန်ထားတဲ့လက်ပွတ်တာပဲဖြစ်ပါတယ်เนาะကျော်တို့ကိုမင်းသားကြီးစားပြီဗျာထထိုးထားပြီပါလာပြီငဖြိုးခေါင်းလေးနဲ့မာနေလိုက်ပြီကိုမင်းသားကြီးကန်နေခေါင်းလေးဗျာเนาะမိုးရွာတော့ကစွန်ရွက်တွေစိတ်နေပြီပေါ့လေဟုတ်ပါတယ်လို့ရတယ်ဟေးဟေးဟေးခဏလေးကိုငါးလေးတထောင်ငါးလေးတထောင်ဝေးဟေးကောင်းလေးဟေးအဆုပ်အဆုပ်ငါးလေးတထောင်လို့ညီလေးညီလေးတထောင်တထောင်နဲ့ငါးလေးတထောင်ငါးလေးတထောင်ဂျူဘီမလားတောင်ရှိရတောင်ရှိရတောင်ရှိရငါးလေးတထောင်ပါလေမင်းမရှိနဲ့တော့တော့တော့ထောင်ပါဘူးအေးထောင်ပါဘူးငဟို900လက်ပဲ900မာတင်လိုက်ပြီကန်နေဟုတ်တယ်ဗျာ3 over 3 over ဗျာတိုင်ဘောခေါ်ထားတယ်ချီကုန်တယ်ငဆုပ်ငဆုပ်အကုန်းနာမယ်နဲ့ငါးလေးဟိုဟာတထောင်တထောင်တော့18တထောင်ယူထားတယ်ရေးလိုက်အောင်သူနဲ့ပဲခေါ်အောင်ဟိုကောင်လေးနဲ့ပဲလေသူတို့ဘောစီနဲ့ပဲလေဟုတ်တယ်ဗျာ။ဒီရပါအောင်ရှင်းလိုက်။ဟုတ်တယ်နားပဲပြီးရော။ဟာ။ဟာ။မာမချက်ခေါ်လာ။ပြန်လည်းပြန်တော့။ဟုတ်တယ်ဗျာ။ဟာ။ဟာ။ညတစ်ထောင်ယူရဲ့ဟာ38เนาะညီလေးเนาะ။အရင်ဟာတော့လည်းပဲပဲဇော်လေးဇော်လေးညော်လေးငဖြိုးမတင်ထားတဲ့ကိုမင်းသားကြီးကောင်းနေဗျာအစိုက်မိသွားပြီအစိုက်ကောင်းနေဗျာလုံးဝကိုနော်ကဲ level 9000နဲ့ဗျာကြီးတွေကတော့ကျွန်တော်တို့နော်ငွေတွင်းတွေကနှိုက်ယူနေသလိုပဲဗျာတကယ်ကိုကြောက်စရာကောင်းတယ်ဘိုးထားပြီမဖြိုးမတင်လာတဲ့ကိုမင်းသားကြီးပကင်ကံပြီအဇိုင်းအဇိုင်းရဲ့ရှေ့မှာပဲเนาะကျော်တို့ကိုမင်းသားကြီးစာပြပြန်ရတယ်ဗျာကိုပကင်ရေးတဲ့ထက်ယူလို့ရသေးလားတဲ့အမကတော့ဘယ်သူလဲမသိဘူးเนาะဇော်မင်းအော်ဒီ ਉਹ တော့ကျွန်တော်ဒီမှာတော့မယူသေးဘူးကျွန်တော်ကဒီအနီးနားလူတွေပဲယူပေးလိုက်တာလိုင်းလွင်ဆိုတော့အဆင်မပြေလို့ဘုန်းကလည်းဗျာကတန်းကင်းရနေဦးမเนี่ยกันไปแล้วต่อยมาล่ะโดดๆเยบิ้งฮะเยบิ้งเยกันนี่ไปไปชุบกลิ้งชุบกลิ้งยောက်ชี้โดลามาพี่โอ้เนี่ยเปีย5-4บาเนาะจูโลကဲဒီကြီးတွေကတော့ဟုတ်မှာဟုတ်ကြရလားလို့တော့ကျွန်တော်တော့ထင်မိတယ်ဗျာနော်တလုံးတဲ့တစ်ခါတကယ်တလုံးတက်တာနဲ့တစ်ခါခေါ်တစ်ခါတဲ့ပဲဗျာနော်တစ်ခါတစ်ခါခေါ်တာနဲ့9000ရဲ့အထက်မာကြီးပဲလို့ပြော2000လုံးဝတော့မှရေခုံစရာကောင်းတယ်ပွဲတယ်ဗျာဘီယာတိုင်းလဲနော်
ဖိုချစ်ဘွေကကျွန်တော်တို့တနားီနောက်ပိုင်းမှာပါနော်ဖိုချစ်ဝင်းအောင်ကသူ့အမျိုးသမီးရတာသားရတနာလေးမွေးဖွားနေလို့နော်နည်းနည်းလေးနောက်ကျနေလို့ကဝင်းရေးရေးပြီးတော့လွှင့်ရုံပဲမှာဖေးဖို့ထဲဝင်ရမှာလားဆော့ဝင်ရင်ဟာရေးဟုတ်လားလို့ကဲအမတ်ကတော့4 5ပါ4 5ပါခင်ဗျာအမတ်ကတော့เนาะကျွန်တော်တို့ထိုးထားပြီငဖြိုးမာနေတာကိုမင်းသားကြီးကန်နေကောင်းတယ်ညာလုံးဝကျွတ်စင်ကြီးပြကျွတ်နေကဘယ်ကလဲဆိုတော့မော်လမြိုင်သားတွေပါเนาะကျွန်တော်ကဲကျွန်တော်တို့ဘဘကတော့မော်လမြိုင်သားတွေပါခင်ဗျာဒီဘက်ကတော့တေးပေါင်းကျုံနဲ့လာတွေ့နေတာပါနော်ကျွန်းနီမာတင်ဟိုင်အစိုက်ပုတ်ထားတဲ့ငဖြိုးညာချီကုံပေါ်မှာပဲဆင်ထွက်သွားတယ်ဗျာမိုးဥမင်္ဂလာပါနော်ကစွန်ပလိန်တပွဲလောက်မျိုးတဲ့ကစွန်ပလိန်မရဘူးလို့အသားလေးနဲ့မှထည့်ပေးမယ်ကဲဖိုက်တိုးသွားတဲ့အတွက်ကျွန်တော်အမတ်ကတော့ဖိုက်ဖို့ပါကဲမော်လမြိုင်မှာနေချမယ်စာပေထထိုးပြီကျွန်းဒီမာတင်လိုက်ပြီအစိုက်ခေါင်းနဲ့ငဖြိုးခြေခွင်နဲ့ဖန်မှုနော်ခံမှုစူးစမ်းရင်းနဲ့ပဲခေါင်းနဲ့ဆယ်လိုက်တဲ့နေရာမှာဆင်ထွက်သွားတယ်ဗျကျွန်းဒီကအပေါင်ပါတယ်မသိဘူးသူတို့ကတော့မော်လမြိုင်သားတွေဆိုတော့ကျွန်တော်ကလည်းမော်လမြိုင်သားတွေပဲမှတ်လိုက်တော့ခေါင်းနဲ့ဗျအစိုက်ရဲ့ချုပ်ကိုမင်းသားကြီးရဲ့ဘယ်လိုင်းထဲကိုဝင်သွားတယ်နာမည်ခေါ်ပေးပါတဲ့ကိုစိုက်ကားရေချစ်ကိုကြီးမင်္ဂလာပါလို့အရန်ဝေးတော့ကြမလာဘူးပြာเนาะကျွန်တော်တို့ကိုချစ်တို့ပွဲဖြစ်သေးလားဖြစ်ပါတယ်ခင်ဗျာကိုချွေးဝင်းအောင်တို့เนาะမယန်းတော့ရောက်နေပါပြီကိုချွေးဝင်းအောင်မလာသေးလို့စောင့်နေတာပါကိုချွေးဝင်းအောင်ကသူ့ရဲ့เนาะသားရတနာလေးမွေးဖွားထားတဲ့တော့ကျွန်တော်တို့နည်းနည်းလေးအနှဲငယ်များနောက်ကျတာပါလာဖို့ရတော့ကိုမင်းသားကြီးအားပေးနေပါတယ်ဟုတ်ကဲ့ပါမော်လမြိုင်မှာကျွတ်နေရတကယ်ကိုကောင်းတာပါတဲ့ဟုတ်ကဲ့ပါဗန်လင်မှာလည်းကောင်းနေစင်းပါပဲခင်ဗျာနော်အရှုံးနိုင်ကတော့လောလောဆယ်ဘုံကင်ထားရသလိုပါပဲရင်တထိတ်ထိတ်နဲ့နော်ကျွန်တော်တို့ကြည့်ရမယ့်ပွဲပါဒီပွဲကတော့နေထလင်းစာပေပါဝါထိုးထားတယ်ငဖြိုးမာတင်လိုက်ပြီကိုမင်းသားကြီးကောင်းပါတယ်ဗျာနော်ကျွန်တော်တို့ကိုမင်းသားရောတကယ်ကိုဗျကောင်းမွန်တဲ့ဖိုက်တာလို့ပြောရမယ်နော်ကျွန်တော်တို့ခေါင်းနဲ့တယ်လဲကန့်တယ်နော်ကျွန်တော်တို့ခြေခွင်းနဲ့တယ်လဲကန့်တယ်ဗျအစိုက်မာတင်လာပြီကောင်းတယ်ဗျာနော်အစိုက်ကလည်းကစားတဲ့နေရာမှာတော့လူကကျွတ်ကျွတ်ရွာ့ရွာ့ပဲဗျာရွာကျွန်တော်တို့မုံလီပွေတိုင်းပဲနော်အပြောပဲကောင်းတာအခက်မကောင်းဘူးခန့်ရုံးနေခန့်ရုံးတတ်ပဲခန့်ရုံးနေခုမှရောက်လာတာငါကြည့်တာမိတာပေါ့ကောင်းပါတယ်ဗျာကျဲကြော်ကြော်တဲ့ဖိုချစ်ရေအားမင်းနေပါနဲ့တဲ့နော်ဖိုချစ် light train i die အောက်မှာရှိတယ်မြောက်ထားပေးတယ်ပိုက်ထဲမကန်တဲ့ထဲအောင်နေနားမလားအားကြီးနဲ့မမှတ်ပါနဲ့ပေါ့ပေါ့ပေါ့ပြန်ပြီဗျာချဲချဲကိုမျိုးနဲ့ကလာဖယ်ပေးပါချဲကိုမျိုးတို့ညီကိုနဲ့ဖယ်ပေးပါနော်တိုင်းပြီမယ်ချဲဖယ်လို့ချဲဖယ်လို့ပါနေမယ်လို့ချဲကနေဖယ်ပါလို့နော်ရုပ်နေတယ်ဖယ်တာထပ်ပေါ့ပြန်ပြီဗျာ7 5ပါကျွန်းဒီကတဲ့အဆက်စင်ကြီးအတွဲတဲ့အဆက်ရဲလေးကျွန်းလေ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 အဲ့ဒီဖန်နာသားကိုမျိုးကိုမျိုးကိုမျိုးနဲ့အသားမဲမဲနဲ့ကလားနဲ့ရှေ့ကပိတ်နေတယ်တဲ့ကလားပဲရောက်ဝင်လာကဲကိုမင်းသားကြီးဘယ်လိုင်းထိုးတဲ့နေရာမှာတော့နော်ချင်းတိုင်ကိုထိမှန်သွားတယ်ဗျဝိုင်းကိုနားတော်မဲ့လေနားတော်အောင်လေဟေးဘေးကလူတွေတားအောင်ပါနဲ့နော်ဘေးကလူတွေတားအောင်ပါနဲ့ကိုပကင်ပွဲကညီလေးကြာချစ်ရေတပွဲရှုံးတပွဲနိုင်ဖြစ်သွားတယ်လို့ကဲဒိုင်ကတော့လောင်းဘောဖြစ်အကြောင်းပြောထားတဲ့အတွက်7 5ပါခင်ဗျာလာနေပြီကိုကြီးရေဟုတ်ကဲ့ပါဖြည်းဖြည်းမောင်းခဲ့ပါကိုချွေးဝင်းအောင်ရေလို့နော်ကိုချွေးဝင်းအောင်ရဲ့အမျိုးသမီးကိုလည်းလုံးဝတကယ်ကိုလေးစားပါတယ်နော်ဒါကလေးမီးပွားနေတဲ့ချိန်ဆိုတာကဒါလင်းယောက်ျားအနားမှာရှိသေးချင်ကြတာပဲဗျာနော်ဒါတော့မှနားလေပေးပြီးတော့အခုလိုသွားခွင့်ပေးတယ်နော်ချင်းဝင်းကိုသွားခွင့်ပေးတဲ့အတွက်တကယ်လေးစားမိပါတယ်ဒါရဏနာလေးထုံကားထားတဲ့ကိုချွေးဝင်းအောင်လည်းနော်
သားရနာလေးဆဆရေအဆင်ပြေပါစေခင်ဗျာမိခင်ရောเนาะကလေးရောကြင်ကြင်မမရှိပါစေလိုချင်လို့တဲ့ဘေးကြီးဟုတ်ကဲ့ကြိုပြီးတော့ပြောထားမှရမယ်ဗျာเนาะလောလောဆယ်ဖုန်းကကျွန်တော်ဖုန်းကလည်းအဆင်မပြေလို့ပါငဖြိုးမိသွားပြီမာတင်လိုက်ပြီကိုမင်းသားကြီးကန်းနေမိသွားပြီငဆက်ကောင်းနေဗျာငဆက်เนาะကျွန်တော်တို့အဆိုင်เนาะကျွန်တော်တို့ကောင်းပါတယ်အဆိုင်နဲ့ငဆက်နဲ့အမှားမားနေကျွန်တော်တို့မှပိုင်မြင်ကဘလောက်လဲဆိုဒီပွဲကကျွန်တော်တို့ပိုင်အမြင်က5ပေ6ပါခင်ဗျာနောက်ပွဲက3ပွဲကတော့5ပေ8ပါအားပေးနေပါတယ်အိုက်တော်ကြီးတဲ့အားပေးမှုကိုထူးထူးကျေးဇူးတင်နေညီလေးကြီးခိုးထားပြီမဖြောမနိုင်ဘူးကိုမင်းသားကြီးဖတ်ထားတယ်ပိုက်မကျော်ဘူးဗျာကဲနောက်ထပ်ဟိုဘက်က5000ထက်ခေါ်နေပြန်ပြီဗျာကြီးတွေကဟုတ်တော့ဟုတ်ကြရလားဟဲ့ကြီးတွေကတော့လန့်အောင်လန့်လာကြီးရတာဆိုတော့ကားနောက်ဖုံးထဲမှာပတ်စံနေတီးတံများထည့်လာကြလားမသိနော်ကျွန်တော်တို့ဘယ်မှာလဲကိုဆိုတော့ဘန်းလင်းမှာပါကိုပကင်ပေးတဲ့စုနဲ့ပြည့်ပါသေးဗျာတဲ့ကိုပကင်ဟုတ်ကဲ့ပါတကယ်ဟိုလေးစားပါတယ်နော်ကိုချင်းဝင်းအောင်တို့လင်မယောင်းကိုလည်းဒါအရင်နေ့ကမှသူ့မိမကလေးခွဲမွေးထားတာပါနော်မနေ့ကမှနော်ကျွန်တော်တို့ကဒီပေါက်ထားတာလားမသိဘူးဟုတ်တယ်လေကိုကလာကြီးမမကိုလည်းအားပေးနေပါတယ်ဟုတ်ကဲ့ပါမမကတော့နောက်ပွဲပါစာပင်ပေါက်သွားပြီဗျာကိုမင်းသားခြေကုံနဲ့ချပြတဲ့နေရာမှာအဲ့ဆဲပင်မှာကဲမင်းနဲ့တိုင်းမဲ့တော့ခြေတွေကတော့18000နဲ့ခေါ်နေပြီစော်လင့်ပါတဲ့ကိုပကင်ကြီးတဲ့လင့်ပေးပါမယ်လို့နော်ကျွန်တော်တို့အာကြီးနဲ့လို့စီသူ့ကိုပြောတာလားပြောကွာအဲ့ကောင်ကိုဆိုတော့ဆိုင်ဝင်လာဝင်လာတော့ရတယ်။ဘယ်ရသမားရုံဝင်လာညီလေးနည်းနည်းပဲပေးညီလေးဖော်စီလေးရေနည်းနည်းလေးပါ။အာကဲကျွန်တော်တို့မော်လမြိုင်မှာနေကြမယ်။ဟုတ်ဟုတ်မွန်ပြည်နယ်မှာအခြေချမယ်ဆိုတဲ့ကောင်တွေပါခင်ဗျာဒါကတော့ဒါမုံပြင်းနေအောင်နေပဲဖြစ်ပါလေ မနောက်ပါနဲ့လိုင်းအဆွဲသမားကျွန်တော်ဟိုဖုံးနေမှာမဟုတ်ဒီဖုံးနေနေမိဒီကောင်နဲ့ဆိုလို့ရှိဖုံးကဆောင်းတော့အောက်ကဆင်းမပြေဘူးဖြစ်ပါလေသူများထူထဲလိုက်ချစ်ဟမ်ဟမ်ပါရဲကောင်ပြောင်းနေတော့ဒီမှာဖုံးတင်နေပဲလွင့်နေအဲ့တော့မရလေးပြောတဲ့အရှိရကမှာပေါ်တိုင်းသားတော့ကဲကျွန်တော်တို့ဖိုင်တာနေရာကိုတောင်းဝင်ယူပြီးတော့ခက်ကစားနေတာတော့မုံပြည်နယ်ကဖြစ်တဲ့အဆိုင်เนาะကျွန်တော်တို့ပြီးရင်နေထလင်းကြွညီတော့ပဲဖြစ်ပါတယ်ခင်ဗျာဘယ်ရတော့မသိဘူးဗျာကျွန်တော်တို့ကအကုန်လုံးကတော့မုံပြည်နယ်သားတွေဆိုလို့ကျွန်တော်တို့ကမုံပြည်နယ်ပဲမှတ်လိုက်တာပါเนาะမုံပြည်နယ်မှာဒီလိုနာမည်တွေမရှိပါဘူးလေဘလိုနာမည်တွေရှိလဲပြောပေးပါเนาะ KTV တို့မာဆက်တို့နာမည်တွေလာဘလိုနာမည်တွေလဲမော်လမြိုင်သားတဲ့ထိုင်းမှာကစုံရွက်လာစားနေကြလားတဲ့မရမရပြီပါတော့ချုပ်လေးနဲ့မရမ်းနဲ့ငါတောက်ကျိုးရင်နှစ်ယောက်ပေါင်းပြီးယောရမယ်ဒါဖြင့်ပေါက်သွားပြန်ပြီဗျာကိုချဝင်းအောင်ကအရင်မိမနဲ့လာတယ်မနောက်ပါနဲ့လို့ကဲ97ဖြစ်သွားပြီဗျလို့ထိုးထားပြီနေထလင်းစပစ်ဒိုင်ကတော့လုံးဝနော်လောင်းဘောဖြစ်အကြောင်းပြောထားတာတွေ့ရပါတယ်နေထလင်းအဲ့မှာကျွန်တော်တို့ဗာလဲဘောလုံးအင်ကြီးအာဗာရောင်းခေါ်မှာဇိန်းရောင်းနမကြီးပြောပြပါဘလုံးကနောက်ဘောခေါ်လဲခေါ်လဲပေါအောင်မှာနမ97စပစ်ထိုးထားပြီကျွန်းနီညာလိုင်းထဲမှာပဲစင်ထွက်သွားတယ်ဗျအစိုင်းကရုပ်တော်တော်ဆိုးလိုက်တာလေချောပါတယ်လို့ကစားသမားတွေကနော်စာပစ်ကိုတစ်လည်နေပါလားဟာလေဟုတ်တယ်လို့စာပစ်တွေကလည်းတယောက်တလဲပြောင်းထိုးတာချုပ်ထိုးလိုက်ပါဝါထိုးလိုက်ဆိုတော့တော်တော်ကောင်းနေထလင်းရဲ့ဂွင်ပါဝါလည်းတော်တော်ကောင်းတယ်နော်ရှော့တွက်လို့မရဘူးလိုင်းတရားနေတဲ့ကိုမင်းသားကြီးထိုးထားပြီကျွန်းနီကောင်းနေမတင်လိုက်တဲ့အစိုက်ကောင်းနေဗျာနော်ကျွန်တော်တို့နိုင်အိပ်ပါအမတ်ကတော့ကျွန်တော်တို့ MC ကိုကြီးတဲ့ကိုကြီးကိုအားပေးပါတယ်โอเคပါချစ်ဝင်အောင်ကြီးတို့ဆက်ရည်ဒီလိုနဲ့ဆက်ရည်ပို့ထားပြီပိုက်ကောင်းကိုကောင်းနေဗျာနော်ကျွန်တော်တို့
ကဲကိုမင်းသားကြီးစာပင်ဗျเนาะကျွန်တော်တို့ဖို့ချစ်တို့ကကျွန်တော်တို့တနားရီနောက်ပိုင်းမှာဖြစ်မှာပါခေအောင်ကြားပဲထပ်ပေါက်တယ်ဗျာနေထလင်းနဲ့ကြွက်နေရဲ့ကြားမှာပဲနိုင်អော်သွားပါခင်ဗျာနိုင်អော်သွားပါပြီเนาะချစ်လေးတဲ့မင်းသားကြီးအသက်ဘယ်လောက်ရှိပြီလဲတဲ့ဆိုတော့ဟုတ်ကဲ့48နှစ်ရှိသွားပါပြီကိုမင်းသားကြီးအသက်ကเนาะကျွန်တော်တို့အသက်48နှစ်ရှိပါပြီတော်တော်ကောင်းနေဆိုရနော်ဟမ်တော်ကောင်းနေတယ်ဟုတ်တယ်လက်ရွေးစင်ပါထားတယ်ညပြောင်းအော်လေးပါလေဝယ်အောင်လေနိုင်အောင်အစိုက်ကကလီကပါဟုတ်တယ်မကန်မသူ့မိကြအကန်မဲဟိုင်ကိုကိုပါတယ်ဟုတ်ကဲ့ပါမင်္ဂလာပါကျွတ်နီမော်လမြိုင်နဲ့မော်လမပါလဲဟာမော်လမြိုင်ပါလဲမသိကိုကြီးကိုမင်းသားကြီးဘာကအင်ဂျီပါဖြစ်တယ်ဆိုတာကိုပကင်တို့တဲ့ဟုတ်နေထလင်းကတဲ့အပေါင်လက်ရွေးစင်ပါတဲ့ဩဟုတ်ကဲ့ပါမာတင်လိုက်ပြီကျွတ်နီအစိုက်ကောင်းနေဗျာကိုမင်းသားကြီးညာခြေဝင်နေမှာပဲစင်ထွက်သွားတယ်ခင်ဗျာကိုတည်းရဲ့မျက်မှန်တစ်ချက်ငှောင်းလေနေနေပူလို့ညလုံးနေစူးအင်းအစိုက်စားပြီးပိုက်တိုးသွားပြီဗျာနော်ကျွန်တော်တို့ကဲကျွန်တော်တို့ MCO လို့တစ်ချက်ရှိုးလိုက်ပါကိုတည်းရဲ့မျက်မှန်နဲ့လုံးဝလန်းနေအနေကိုမင်းသားကြီးထိုးထားတယ်ကျွန်းဤခေါင်းနဲ့တင်ပြထားတဲ့အစိုက်ကောင်းပါလေဟာနော်အဲ့ဒီလုံးကတော့ဦးမြင့်ဦးဟုတ်ပါတယ်ကိုဖိုးကပါလို့ဦးမြင့်ဦးတကယ်ကိုဖိုးကပါဟုတ်ပါတယ်နော်ကျော်လို့ဖိုးထားပြီနေတလင်းကြားပါတယ်ခင်ဗျာတန်းနိုင်ပါနော်ကျော်လို့အမတ်ကတော့တန်းနိုင်ပါနော်ကျော်လို့စာပေပေါက်သွားပြီဗျာတုံးလိုက်တဲ့ချက်စီပါသူများလာတာကိုမနာလို့နဲ့အသေးခွဲလို့ရှင်တော့ခိုးထားပြီငဖြိုးမားတင်လိုက်ပြီ900ဟုတ်လားကဲ11နိုင်ဖြစ်သွားပြီဗျာနော်ကျွန်တော်တို့ကဲကိုမင်းသားတော့တိုင်းအောင်ခေါ်ထားပါတယ်โอเคမင်္ဂလာပါခုနကပါလေချက်တည်းတုံးနေဆိုတဲ့အသေးခွဲလို့ရှင်တော့မင်္ဂလာပါချက်တည်းတုံးနေဆိုတဲ့အသေးခွဲလို့ရှင်တော့မင်္ဂလာပါနော်အနေတိုင်းခေါ်ရမှာလေကိုမင်းသားကြီးကတော့ကျွန်တော်ကတော့ကျွန်တော်ရဲ့နော်ဖုန်းဆရာအစ်တီပဲဖြစ်ပါတယ်နော်ကျွန်တော်တို့ပုံနေလောက်တာလဲသူပဲလှုပ်ပေးပါရယ်နော်ဒေါ်သာမြန်ပြီအဖြိုးမနေနိုင်တဲ့ကိုမင်းသားကြီးခေါင်းနဲ့တိုက်တယ်အစိုက်ရဲ့ကျွန်တော်တို့နော်ဘယ်ချင်းဝင်ပါမယ်စင်ထွက်သွားတယ်ဗျာချင်းဝင်အောင်ကိုချင်းတွေများများထိုးပေးပါလို့ပြောပေးပါတဲ့နေထလင်းကိုဟုတ်ကဲ့ပါပြောပေးပါမယ်ကိုချင်းဝင်အောင်ရေဒေါ်သာပြီကျွန်းဤမိသွားပြီမာတင်လိုက်ပြီအစိုက်ကောင်းပါတယ်ဗျာအစိုက်ရဲ့တက်ချင်းနဲ့လုံးဝတစ်ချက်မှမမာရဘူးဗျာကိုတရေကိုပြပေးပါတဲ့ကိုတရေဒီမှာ live stream ရဲ့တိုင်အောင်ပါဆိုတော့ပြတာနည်းနည်းခဲရင်နေလို့နော်ပြီးရင်ပြပေးပါမယ်မိသားစုကပါဘီယာတောင်တောက်ချင်တဲ့စိတ်မရှိတော့ဘူးအာဘောစီအားရင်းနဲ့လို့ဒီလောက်ချောမောလာပါတယ်မျက်နှာလေးကိုပြောရတယ်နော်ကျွန်းဤမိသွားပြီအစိုက်နောက်တစ်မှတ်တက်ပြီဗျာတွဲနိုင်ပါနော်အိမ်မှာမောက်ကြည့်ကောင်းတဲ့ပွဲပါနော်ကျော်တို့ကိုမိုင်းလေးဆိုတော့ဒါနေထိုင်ရကောင်ဟုတ်ပါဗျာနေလို့အမကြီးအဲ့ဒါကြောင့်ဒါနေမိုင်းလေးကလာကားပါဘာမေးမယ်ဘယ်နေတော့စနေရနေလားဘယ်နေတော့ဆက်ခွန်လားဆက်ကိုဟုတ်ကဲ့ဟုတ်ကဲ့လာလို့ပြင်မယ်လေမင်္ဂလာပါတဲ့မျိုးလေးကြောင်းတိုက်ခေါ်ရမှာကွီးမျိုးကြီးတဲ့ဟုတ်ကဲ့ပါလို့ကိုမင်းသားကြီးအော်ဟိုအဲ့ဒီလုံကတော့လုံးဝအကျွတ်စင်ကြီးဗျာနော်ကျွန်တော်သုံးပေစည်းတဲ့ကိုပေါက်ကန်သွားတာဗျာငါ့ဘူးကိုဘေးဖယ်လို့ပြောပေးပါတဲ့မလောက်ပါနဲ့လို့သူကဖီးရီတာတက်နေသူ့ကောင်နေခက်တဲ့ပွဲလေးသူ့ခင်ဗျာကဲအမတ်ကတော့နိုင်တွဲပါကျွန်းနီမာလာပြီးအစိုက်ကောင်းပါနဲ့ဗျာနော်လုံးဝကိုကကရဲ့မင်္ဂလာပါနော်ကျွန်တော်ပွဲတွေကောင်းနေပါတယ်ဟုတ်ပါတယ်ဗျာနော်ကျွန်တော်ကဲနေထလင်းစားပြီဗျထထိုးထားပြီဝေးပါနဲ့တိုင်ကတော့အင်မတန်မှတိကျမှန်ကန်ပြီးတော့
မြန်ဆန်တဲ့ဖြေလွားတွေကိုထုတ်ပြန်နေတဲ့ဒိုင်ကတော့ကိုလက်ပုတ်တာပဲဖြစ်ပါတယ်ခင်ဗျာနော်ကျွန်တော်တို့ကဲကျွန်တော်တို့အောင်လာလို့ပဲမှားတာရှိရင်တောင်းပန်ပါတယ်နော်ကျွန်တော်တို့ဆက်ဆက်အစမ်းအောင်ပါလေဗျာနော်မဆိုင်ရဲ့နော်တက်ချင်းနေရလုံးဝအကျွတ်ကြီးဗျာဘင်းကမရကြီးတားရပါကြပါလားတို့လာရဒါဝင်နေတော့ထောင်နေတာလားအာကွာလို့လဲနော်ကန်ထားပြီကောင်းနေဗျာเนาะကျော်တို့နိုင်တွဲပါရှေ့က3ယောက်ကိုတစ်ချက်ဖယ်ခိုင်းလိုက်ပါတဲ့သူတို့3ယောက်ဖယ်ခိုင်းရင်ကတော့ကိုကြီးပွဲရပြက်ပြီဗောလို့ပွဲရပြက်လိမ့်မယ်လို့သူတို့3ယောက်ကိုတော့မဖယ်ခိုင်းပါနဲ့ကျွန်းနီမတင်လိုက်ပြီငါဇက်ကောင်းနေဗျာเนาะကိုပကင်နဲ့ကွီးနေထူးနိုင်နေညီကိုလားဟုတ်ပါတယ်တော့เนาะကျော်တို့ညီကိုတဝမ်းခွဲတွေပါတော်သေးတာဗောနောက်ရင်ကုန်မလို့တဲ့ကိုကိုချီတော့ကိုအာကိုပြီးခတ်ပါကြာချစ်ရဲ့မြတ်သူရှေ့ကဖယ်ပေးလို့မြတ်သူရေမြတ်သူမလေးဒီမှာတိုင်ကနေတာလေမရဘူးလို့မင်းမျက်နှာကြီးကပါနေတာကြောကုန်းနေရောဘောဘက်ကနည်းနည်းလေးနော်တိုးပေးပါโอเคဒါတိုင်လဲဦးမင်းသားကြီးစပစ်ပြထိုးတာပြီးစင်ထွက်သွားတယ်တန်းတွဲပါနော်လုံးဝကိုကျွန်တော်ပွဲတော့ရေခုံစရာတင်ပေါ်လာချိန်မဲဗျဘယ်မှာခတ်နေတာလဲဆိုတော့ကျွန်တော်တို့ထိုင်းနိုင်ငံငကောပရုံခရိုင်ဘန်လင်မြို့နယ်နော် International Distrong Tire ယုံရဲ့ရှစ်တက်တဲ့ကဘန်လင်ကွီးမြို့ကွင်းမှာခတ်နေတာပါကဲကျွန်တော်တို့တိုင်းမောခေါ်ထားတဲ့အတွက်နော်ကျွန်တော် MCO တစ်ချက်ရှိုးပါနော်ကျွန်တော်တို့ဟမ်ဟာကြောက်ကြကိုရုပ်ပါဟာဟိုနောက်မှာကျွန်တော်ထိုင်းရဲ့အင်ကြီးအမဲအောင်လေးနေတာကျွန်တော်ကွင်းရဲ့ဒါပုံနေုံနော်လုံးဝအလှဆုံးဖြစ်အောင်ဖန်တီးပေးထားတဲ့ဒါကျွန်တော်တို့ရဲ့ဖန်တီးရှင်လေးပဲဖြစ်ပါတယ်ဒါနောက်ကနော်အဲ့ဒီညီလေးကတော့အားလုံးသူပဲကျေးဇူးတင်ပါတယ်ကဲဆက်လက်ပြီးတော့ပွဲကိုထပ်ပြီးတော့အာယုံဆိုင်လိုက်ကြအောင်ဗျာကိုမင်းသားကြီးစားပစ်ဗျာအမှန်ကတော့တန်းတွဲပါပိုက်ကောင်းထောက်ပြီးတော့ခြာထားတဲ့ကျွန်းဒီမတင်လိုက်ပြီးအဆိုင်ကောင်းနေဗျာလေးဘောမှာတန့်ပြီးတော့ဆွဲတဲ့ဖွားတွေကအင်မတန်မောက်ကြီးလို့ကောင်းနေနော်အဆိုင်ရဲ့လေးဘောမှာတန့်ပြီးဆွဲတဲ့ဖွားကလည်းလှချက်ကညဘက်မှာလှထွက်နေသလိုပဲဗျာနော်ကျွန်တော်တို့ထိုးထားပြီးငဖြိုးဖွားနဲ့ပဲပေါက်ထားတယ်ကိုမင်းသားကြီးရဲ့နော်နှစ်ထပ်ဖွားတွေလည်းပြက်သားတယ်ဗျာရုပ်တွေတအားမပြပါနဲ့အိမ်မပြောပါဆိုလို့ပါအာကြီးနဲလို့ပိုက်တိုးသွားပြီကဲပိုက်တိုးတော့ကျွန်တော်တို့ site တစ်မျိုးနဲ့တကယ်ဒီဘက်ကနေထလင်းစပစ်ဩငဇိုက်ထိုးမယ်ဗျာနော်ကျွန်တော်တို့အဇိုက်ထိုးမယ်နော်အဇိုက်ရဲ့ချုပ်စပစ်ထိုးထားပြီကဲဒိုင်ကတော့စီးကြော်တာဖမ်းထားပါတယ်ခင်ဗျာနော်မျက်မှန်ကြီးတက်လိုက်မှာပဲတဲ့မြောင်းနဲ့တူသွားတယ်တဲ့လေဝါတာဗောနည်းနည်းပါးပါးအားလေးပါလေအော်ရတာအားရှိအောင်လှတယ်လေးပါလေလှုပ်ပလားအောင်ရဲလေးလို့လို့ဘာလို့လို့အဲ့လိုမျိုးလေးတွေလှုပ်ဗောဝေးပါတယ်ခင်ဗျာနော်ကျွန်တော်တို့ကိုပကင်ကမျက်မှန်တက်လိုက်တော့အောင်ရဲလေးလို့လို့ဘာလို့လို့အဲ့လိုမျိုးလေးတွေမှန်လေးတွေမှန်မှာလားဘယ်နဲ့ဘယ်လိုဖြစ်လို့မြောင်းနဲ့တူရမှာမားရည်ကြီးပဲကိုမင်းသားကြီးကံပြီးကောင်းနေဗျာနော်ကိုတင်ကိုပဲဗျာနော်ကျတို့လက်ကနှိမ့်နေတဲ့နေဝါတော့မြောင်ရှုံးရှိတယ်ဟုတ်တယ်လို့အမှမျိုးမင်းအောင်မြောင်ရှုံးရှိပါတယ်မာနေလိုက်ပြီးအစိုက်ကောင်းပါလေဗျာနော်တကယ်ကိုကောင်းနေဗျာအစိုက်ရဲ့နော်ကျတို့ဖွားတက်ချင်းနေလဲအင်မတန်မောက်တင်သက်လှပတယ်နော်ဘဘကိုမင်းသားကြီးရဲ့ကံချင်းကလည်းရေထဲကဖြန်မြင်းလိုပဲဗျာနော်အိမ်မတားမှမြန်ဆန်ပါတယ်ငဖြိုးမတင်ထားတဲ့ကိုမင်းသားကြီးကံပြီးကောင်းနေဗျာလာကုန်ပါလို့တဲ့မကုန်သေးပါဘူးမင်းဟာလည်းဘလို့ဖြစ်ခုမှ10မှတ်12မှတ်ရေတယ်ရေမခုန်သေးပါနဲ့မင်းညာသားနဲ့တူတယ်ဟာလေတာဗောဘလို့မင်းညာသားနဲ့တူတယ်မားနေကြီးပဲအာကြီးနဲ့လို့ကိုကွေးရီမလုံကြပါနဲ့လို့နင်းနေပါအောင်ရဲလေးလေးပါလေလုံကြပါလားဘလို့ဖြစ်မင်းညာသားပြောလိုက်အောင်ရဲလေးလေးပါလေးတော့တော့လုတ်ပါဘလို့ဖြစ်လို့ရှက်ညီလေးအင်ဂျီဖြူတဲ့နဲ့ညီလေးနည်းနည်းတော့โอเคโอเคရပြီကဲအမှန်ကတော့ကျွန်တော်တို့တန်းတွဲပါเนาะကျွန်တော်တို့ယာကနေဝင်းနဲ့တူတယ်ဟာလုံးပြန်ပြီပေါက်ကြရည်ထိုးထားတယ်အစိုက်ချပေးလိုက်ပြီကျွန်းဒီမာတင်နာနဲ့အစိုက်ဘုန်းနဲ့ဗျာလုံးဝဝโอ้โหท้องทัวบาเดไดก็တော့တော်တော်တိတ်ကြတယ်ဗျာเนาะကျွန်တော်တို့
11 12ဖြစ်သွားပြီဗျာအစိုက်ရဲ့တက်ချင်းပြန်ကြမှာတော့နော်ပိုက်အောက်ဖြားကိုထိသွားတဲ့အတွက်ဒိုင်ကတော့ဖောင်းဘောဖြစ်အကြောင်းပြောထားတော့အတွက်နော်11 12ကိုရောက်ရှိသွားပြီ12ဖြစ်သွားပြီဗျာနေထလင်းရဲ့ခေါင်းပေါ်မှာပဲပေါက်သွားတယ်နော်ကျွန်တော်စာပစ်ကတော့ကဲနေထလင်းကတော့ဖန်းချင်းအားနည်းနည်းယော့နေတာကိုတွေ့ရတယ်ဗျာနော်ကျွန်တော်တို့ကဲတွဲအောင်မှာဘေးကြီးတွေဘယ်လိုမျိုးရှိတယ်ဆိုတာတော့စောင့်ကြည့်အောင်မယ်ဗျအမတ်ကလည်းရေခုံတရားဖြစ်နေပြီဟုတ်တယ်ဗျလုံးဝရေခုံတရားတင်ပို့တာပါပဲเนาะကျွန်တော်တို့နောက်ပွဲယူရတယ်ခုမှတပွဲပဲနောက်ပွဲကြံနေတယ်ငါပဲရှိရမင်းရတာနဲ့တူတယ်လောက်ပါပြီဘဝခါခါတော့တော့အာကြီးနဲ့ဘယ်လိုဖြစ်လို့မင်းရတာနဲ့တူသွားတာဟိုထဲ့ပြန်ပြီโอ้โหဒီခုံတရားတကယ်တင်ပေါ်လာပဲဗျာဘေလူဝါနဲ့တူတယ်မိမနှုတ်ကြဟာလေွားတာပေါ့မိုးညွန်နေတဲ့ညီကိုလာတဲ့ဒီလောက်ဝါနေတာဘလို့မိုးညွန်နေညီကိုလာငါဖြိုးမာတင်လိုက်ပြီကိုမင်းသားကြီးကောင်းတယ်ဗျာတုံးမောင်ကောင်းတယ်ဗျာရာသာပေါက်စီနဲ့တူတယ်ဟာလေွားတာပေါ့မင်းသားကြီးစားပစ်ပဲအာကိုခတ်နေရတယ်တဲ့ဟုတ်ပါတယ်တကယ်တော့စားပစ်ကိုပဲနော်အဓိကထားပြီးတော့အာကိုဘီခတ်နေရတာပါလက်ရှိနေကြတယ်ဘူမင်းသားကြီးခေါ်လာတဲ့ဝေးတယ်ဗျာနော်ကျွန်တော်ကဲနေထလင်းရဲ့စားပေးဗျာကိုထားပြီလိုင်းထဲကိုငဖြိုးကြိုးစားထားနေတဲ့ကိုမင်းသားကြီးအဝင်ပို့တယ်အစိုက်မာရင်ကကြွတီတင်ပေးတဲ့လောက်အစိုက်ပေါက်တယ်ပိုက်ထဲကိုပေါက်ချလိုက်တယ်ဗျာအကျူကြီးပါဗျာနော်ကျော်တို့လိုက်ပြီးတာလက်မနဲ့စိုက်ကြတယ်မြောင်းတကားလည်းနေသွားတာပါဒါပြောတာလို့ဒုံးကအကျူကြီးပြတင်ပေးထားတာတော့ဘလို့ဖြစ်လို့မြန်မာနဲ့စိုက်ကြမြောင်းတကားအချက်ရှိုးတန်းပါထိရှားကြည့်ပါဘလို့ဖြစ်လို့ကဲကျော်တို့ပို့ထားတယ်ပိုက်မကျော်ဘူးဗျာဘာထူပါဘူးဘုချင်းအလာမန်ကိုဘွားရေးတဲ့တောင်ပုံကအားပေးနေပါတယ်ဗျာ။ Okay ပါကျေးဇူးအများကြီးတင်ပါတယ်တောင်ပုံသားလေးရေနော်ဦးမြင့်ဦးအစိုးရဘုံမြင့်နိုင်တဲ့တူတယ်ဟာလှုပ်ချလိုက်ပြန်ပြီလေွားတာပေါ့။ဟောအားပေးနေပါတယ်မင်းသားကြီးတဲ့ဟုတ်ကဲ့ပါလှလိုက်တဲ့ကျွဲမကြီးလောက်ပြန်ပြီနေနိုင်အားရင်လည်းအိမ်ဖူးဝေတဲ့နိုင်လူနဲ့တူတယ်ဟာအားကြီးနဲ့ခိုးထားပြီငဖြိုးမာတင်ထားတဲ့ကိုမင်းသားကြီးဖယ်လေးနဲ့ပဲပို့ထားတယ်ဗျာကောင်းပါလေဗျာနော်ကျွန်တော်လုံးဝကိုပြက်ချင်းကြီးဗျအောင်ခန့်ပိုင်နဲ့တူတယ်ဟာတဲ့အဲ့လိုလောက်ပါဘလို့ဖြစ်လို့လဲတဲ့ကြည့်ရပြောတာပါတကယ်ကြတာလေးဘာတော့ဘယ်ကလမ်းဘေးကမြန်မာကြီးလားတော့ကိုတရေမြန်မာငားထားတာကဲအမှန်ကတော့တွဲဩဗျာဂျပန်ကလုံးနဲ့တူတယ်ဗျာတဲ့အာကြီးနဲ့ကျော်နီမားတင်ထားပြီးအစိုက်ဟာကောင်းပါလေအဲ့လုံကြီးကတော့အိုးအဲ့ဒီလုံကတော့တော်တော်ကောင်းတယ်ဗျာနော်ဘိုးဘမပါနေတဲ့ချင်းကိုလေးပေါ်မှာတစ်ချက်တန့်ပြီးမှဆက်တင်လိုက်တဲ့လုံကတော်တော်လှတယ်ဗျာအစိုက်ရဲ့နော်တက်ချင်းငဖြိုးမိသွားပြီမာတင်နိုင်ကိုမင်းသားကြီးကန်နေပိုက်တိုးပြီဗျာဟုတ်တွဲပါစိုးအောင်နဲ့တူတယ်တဲ့မင်းသားကြီးပါရာသေးလားဆိုတော့ကျွန်တော်ကလောလောဆယ်ဒီဖုန်းတစ်လုံးနဲ့ပဲဖြစ်နေလို့เนาะ line မော်ဟာကြီးကျွန်တော်ယူမပေး 1K မင်္ဂလာပါเนาะမင်းသားကြီးနဲ့တဲ့ဘိုင်ဝမ်ကစားခြင်းနဲ့တဲ့ Okay ပါကျွန်တော်ဆက်ပေးမယ်เนาะကိုမင်းသားကြီးမဖြိုးခေါင်းထဲပဲဖတ်ထားတဲ့ကျွန်နီမိသွားပြီမာတင်နိုင်တဲ့အစိုက်အော်ပါလေဗျာ point တွဲပါ point တွဲပါနော်ကျော်တို့အင်မတန်မအောင်ကြည့်ကောင်းတဲ့ပွဲတစ်ပွဲပါခင်ဗျာဟောမရှိဘဲနဲ့ငါ့ကိုရေးတော့မှာတိုက်ဦးသားလေးဖုတ်ချစ်ကိုအားပေးနေပါလေဟုတ်ကဲ့ပါဖုတ်ချစ်ပွဲကတော့ကျွန်တော်တနားကြီးနောက်ပိုင်းမှဖြစ်မယ်နော်ကျွန်တော်တို့မင်းသားကြီးလက်ကမဟုတ်သေးဘူးလေဒါမင်းသားကြီးလက်ကခုမှအငဲတန်းပဲရှိသေးတယ်ဗျာနော်ကျွန်တော်တို့ပွဲကြီးတွေတိုးတာခုမှနှစ်ပွဲသုံးပွဲပဲရှိပါသေးတယ်เนาะမျက်မှန်ကြီးနဲ့ဝရင်တိုးမလို့လားဟုတ်တယ်လို့အောင်မျိုးထွေးကိုမင်းသားကြီးကညေးထက်ငယ်တာပေါ့နော်ဟုတ်တယ်လို့မင်းထက်32နှစ်လောက်ငယ်သေးတယ်
ကဲကိုမင်းသားကြီးစားပြပြနော်တွဲပွိုင်မှာထိုးထားပြီအိုးပိုက်တိုးပြန်ပြီဗျာနော်ဟုတ်ပါတယ်မော်လမြိုင်မှာနေချမယ်မုံပြင်းနေမှာအခြေချမယ်ဟုတ်ပါတယ်မော်လမြိုင်သားတွေပါခင်ဗျာနော်မင်းသားကြီးခြေတောင်းနာနေပြီတဲ့နောက်ပွဲလဲလစ်ပြီတဲ့ဟုတ်ကဲ့ပါစောင့်ကြည့်ရမယ်ဗျာနောက်ပွဲတော့တုံးတုံးပါကဲပွဲတော့ကစားသမားတွေလဲလုံးဝကိုယင်ခုံနေကြပြီဗျာနော်စားပြစ်တလုံးတလုံးပြက်မှပြက်လိုက်တာနဲ့ဟာကနေဟင်ကနေကိုဖြစ်နေတာဗျာနော်မာတင်ထားပြီအဖြိုးဟာခေါင်းနဲ့ဖမ်းတဲ့နေရာမှာနော်ဆင်ထွက်လာတယ်ဗျာမင်းစီသူဟုတ်ကဲ့ပါကိုတရေမခတ်ဘူးလားဗျာကိုတရေကဆက်ပွဲပဲခတ်ပါနော်ဟုတ်ကဲ့နေပါကိုတရေတို့ဆက်ယုံမှာအားပေးနေပါတယ်ဟုတ်ကဲ့ပါကိုကြီးရဲ့မင်းသားကြီးနောက်မြောက်ထိုးခိုင်းတဲ့အထောင်မှာတဲ့ဟုတ်ကဲ့ပါအဆိုင်ခြေကောက်လေးနဲ့ဆဲတဲ့နေရာမှာလွင့်စင်သွားတယ်ဗျာ။ Okay ပါ၊ကျေးဇူးပါညီလေး။ဘုမင်းသားကြီးပိုက်တိုးပြန်ပြီကွာ။ဒါကဆက်။အဲ့ဒါလာချုပ်လေ။အဲ့ဒါလာချုပ်။အဲ့ဒါချုပ်လေ။ချုပ်တော့ပြီး၊ချုပ်တော့။ကဲပွိုင်းနဲ့ကတော့တော်တော်ကြီးတယ်ဗျာနော်ကျော်တို့ထိုးထားပြီထိုးပြီဟိုတာညီနဲ့တူတယ်အဲ့လိုလုပ်ပါလို့မခတ်ပါနဲ့တော့ဟာတယ်ဘလို့မခတ်ပါနဲ့တော့လို့မခတ်ရင်မင်းလောင်းလိုက်ပေါ့ရှုံးပြအောင်လို့ဝင်းမော်ဦးမင်္ဂလာပါမေးတာလည်းမဖြေဘူးတဲ့မန့်ကြော်သွားလို့ဖြစ်ပါလိမ့်မယ်ခင်ဗျာနော်ဝင်းမော်ဦးပြန်ပြီးတော့ရေးပေးပါခါတိုင်းလို့ကျွန်တော်မန့်အကုန်လုံးမပြန်နိုင်တာခွင်းတော့ပါဖုံးကတလုံးနေပဲဖြစ်နေလို့နော်အရင်တစ်ခါလိုကနောက်တလုံးကနေကြည့်ပြီးတော့မန့်နေပြန်ပေးပါတယ်လို့ဘယ်ကွင်းမှာလဲဆိုတော့ဘန်လင်ကွီးမျိုးရဲ့ကွင်းမှာပါဖေနာကွင်းလဲတဲ့ဟုတ်ကဲ့ဘန်လင်ကွီးမျိုးရဲ့ကွင်းမှာပါခင်ဗျာအင်တာနက်ရှင်နယ်တစ်စတုံးတာယုံ811ရပါနော်နကောပထုံခရိုင်ဘန်လင်မြို့နယ်ပါလို့နော်ဘန်ပရာရက်ကွက်မှာပါခင်ဗျာကွင်းရဲ့တီနေရာကတော့နော်ကျွန်တော်တို့မင်းသွေးနဲ့တူတယ်ဟာမလုပ်ပါနဲ့တော့မင်းသွေးနဲ့အာကြီးနဲ့ဟုတ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ပြီဟုတ်ပြီမိသွားပြီကိုမင်းသားကြီးတို့မာတင်လိုက်ပြီကံပြီကောင်းတယ်ဗျာကိုမင်းသားရဲ့စူးစမ်းအားထုတ်မှုကတော့တကယ်ကိုအမခံပဲဗျာဟုတ်ပွိုင်မှာဟုတ်ပွိုင်မှာကွန်ဆိုးရဲ့ဟုတ်ပွိုင်မှာလုံးဝကိုရင်ခုန်စရာတင်ပေါ်လာချိန်ကိုရောက်ရှိပြီဗျအရှုံးအနိုင်ကတော့ကျွန်တော်တို့ကြေးရလဲအရန်များသွားတဲ့အတွက်အရှုံးအနိုင်ကတော့ဘုံကင်ထားသလိုပဲနော်ရှင်တထိတ်ထိတ်နေဗျအိုးရိုင်းဆိုင်နဲ့မှန်နေတိုင်းမမှန်ကြပါနဲ့လို့နော်တောင်းပန်ပါတယ်ကျွန်တော်အကောက်ကလေးကခုမှပြန်ဆယ်ထားလို့ပါဗျာနော်အကောက်ကစောနာလဲကျသွားတာဗျမနေပြန်ဆယ်ထားလို့ပါကျေးဇူးပြုပြီးတော့မှန်နေရိုင်းဆိုင်တိုင်းတွေတော့ဒါမမှန်ကြပါနဲ့တောင်းပန်ပါတယ်နော်ကျွန်တော်ကိုဘကင်ကလူပြီးပြီလားညီလေးဘာလို့မလာလဲလို့တပွဲတပွဲတရေဖြစ်သွားတယ်လို့ကြိုင်မရောမျိုးကကြည်နေပါတယ်တဲ့ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်နော်ကဲနေထလင်းရဲ့ဂွင်းပေါအဆုံးသတ်မလားဆိုတာစောင့်ကြည့်အောင်မယ်စင်ထွက်သွားပြီကောင်းတယ်ဗျာတော်တော်ကြည့်လို့ကောင်းသွားတဲ့ပွဲပါနော်